ကျွန်တော်ဒါအခုနောက်တစ်ခုကကြတော့ဟိုပေါ့ဒီ BBA Slack ပေါ့ Slack ကဘာနဲ့တူလဲဆိုလို့ရှိရင်programming language ဘယ် language တွေမှာရှိလဲဆိုလို့ရှိရင်ဘာတွေရှိလဲဆိုလို့ရှိရင်သူက Slack ကဘယ်မှာတွေသုံးလဲဆိုတော့ကျွန်တော်တို့ Java တို့ C++ တို့ C# တို့ JavaScript တို့မှာသူကဒီ သူအဲ့ဒီ language တွေမှာဆိုရင်သူကဘာလဲဆိုတော့ switch case ပေါ့ switch case statement ပေါ့ switch case statement နဲ့တူတယ် switch case ပေါ့နော်ကျွန်တော်တို့ဒီ BBA မှာအဲ့တော့ select case လို့တူတယ်သူဘောတရားတွေကတော့အတူတူပဲဆိုတော့ဒီတစ်ခုကိုနားလည်လို့ရှိရင်ကျန်တဲ့ဟာတွေလည်းနားလည်တယ်ပေါ့ select case ကဘာနဲ့သွားတူလဲဆိုတော့နောက်တစ်ခုကကျွန်တော်တို့ဒီ nested if statement နဲ့သွားတူတယ်ပေါ့နော်သူက if statement နဲ့သွားတူတယ်ဒါပေမဲ့သူရဲ့ထူးခြားချက်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီတခြားတူစစ်တဲ့ဟာတစ်ခုကမှန်သွားပြီဆိုလို့ရှိရင်အခြားအာသာကုတ်တွေပေါ့နော်အာသာကုတ်တွေကို run ပေးခြင်းမရှိတော့သူ့ရဲ့အာသာချက်ကအဲ့ဒါလေးပေါ့နော်သူရဲ့ဟိုပါပေါ့ဒီ syntax ပုံစံလေးကတော့ဒီပုံစံလေး syntax ပုံစံလေး select case test expression ကျွန်တော်တို့ဒါစစ်ဆေးမဲ့ရပါတော့ဒါ if statement မှာဆိုလို့ရှိရင်ဒါကျွန်တော်တို့ boolean expression ပေါ့နော်ဒီမှာတော့ test expression လို့သုံးတယ်ပေါ့နော် case condition 1 condition 1 domain result ကျွန်တော်တို့ဒါ coding ရေးမယ် condition 2 result condition 3 resultဒီအဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးနောက်ဆုံးမှာလို့ရှိရင် case s ဆိုပြီးတော့ရေးသွားတယ်ပေါ့ဒီ test expression ဆိုတော့ဒါဘာမှအများကြီးတော့မပြောတော့ကျွန်တော်တို့ရေးပြလိုက်လို့ရှိရင်တော့ဒါမြင်သာသွားမှာပေါ့အဲ့တော့ကျွန်တော်တို့ဆိုရင်တစ်ခုလောက်ရေးပြလိုက်မယ်နော်တစ်ခုလောက်နမူနာလေးရေးပြလိုက်မယ်အဲ့ဆိုဒီကောင်ကိုကျွန်တော်တို့ comment ပေးလိုက်တော့မယ်အဲ့ဆိုရင်ဒီ sets ပေါ့နော် sets မှာ select case SENECT slash underscore CASE select case ဆိုပြီးတော့ကျွန်တော်တို့ answer ပေါ့အဲ့ဆို annual none and number မှာကျွန်တော်တို့ဘာတွေပေးလိုက်လဲဆိုတော့ကျွန်တော်တို့ဒီ input box input input box လေးတစ်ခုခေါ်လိုက်မယ်အဲ့ဒီ input box ထဲမှာဘာကိုရိုက်ထည့်ခိုင်းမလဲဆိုလို့ရှိရင် int ရ under ဟာပေါ့ your 8ခင်ဗျားရဲ့8ကိုအသက်ကိုရိုက်ထည့်ပေးပါပေါ့အဲ့လိုမျိုးလေး number လေးတစ်ခုတောင်းလိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ကအဲ့ဒီ number ကိုကျွန်တော်တို့ကလောက်မယ် SC NECT select မှာကျွန်တော်တို့ကဒီ CASC case NUN case နာ select case ဆိုတာကျွန်တော်တို့စစ်မဲ့ case တစ်ခုရှိတယ်ပေါ့နော်ရွေးချယ်လိုက်တယ်အဲ့ဒီ case ကဘာလဲဆိုတော့ number ဖြစ်တယ်အဲ့ဒီ case ကိုတည်ပြီးတော့စစ်မှာအဲ့ဒီကပြောမှဆိုရင်ကျွန်တော်တို့ကဒီမှာကဏ္ဍလေးတစ်ခုရိုက်ထည့်လိုက်ကဏ္ဍဒီကိုရောက်တယ်အဲ့ဒီထည့်လိုက်တဲ့ရောက်တဲ့ဒီနားလေးကိုရောက်သွားတယ်ပေါ့နော်အဲ့ရောက်သွားတဲ့ကဏ္ဍကိုတည်ပြီးတော့ကျွန်တော်တို့စစ်တော့မယ်ဆိုလို့ရှိရင်အဲ့ဒီ case ကတဲ့ကျွန်တော်နော် CASC case is က case is ကပါပေါ့ဒီ greater than less than equal greater than equal အဲ့လိုမျိုးအကြိုက်တာခွန်သုံးလို့ရတယ်နော်greater than equal ကျွန်တော်တို့ကဒီ10ထက်ငယ်နေတယ်ဆိုရင်10ထက်ငယ်နေတယ်ပေါ့နော်10ထက်ငယ်နေဆိုတော့ MSG power ကိုခေါ်လိုက်တယ် MSG Windows MSG power မှာyou are younger younger ပေါ့နော် younger ပေါ့နော်ငယ်သေးတယ်ပေါ့အဲနောက်တစ်ခု case ခုကကြတော့ CSC case is ဆိုပြီးတော့ဆက်စစ်လိုက်တယ်ဆိုကြတော့ greater than 10ထက်ကြီးသွားပြီ10ထက်ကြီးသွားဆိုရင် you are adapt ပေါ့ you are adapt MSGBOH ပေါက်မှာ you are adapt ပေါ့နော် while you are adapt ADUND adapt ဒါနှစ်ခုစစ်တာဆက်တာ case နှစ်ခုရှိသွားပြီနောက်တစ် case 3ခုကဘာလဲဆိုလို့ရှိရင်ဒီဘာနော် CASC case is ဆိုတော့အဲ့တော့ case is 30 case is 50နဲ့ညီဒီနံပါတ်ကတော့ okay နံပါတ်10လို့တော့မလုပ်တော့ဒါ15နှစ်ထက်ကိုကြီးသွားတယ်ပေါ့ဒီကောင်15လို့ပဲပေးလိုက်နော်ဆိုရင်ကျွန်တော်ဒီနံပါတ်ဒီညီမချင်းဘာပေါ့40ပေါ့40နဲ့ဟ
ဟိုဖြစ်တယ်ဆိုလို့ရှိရင် MSG vh ပေါက်မှာငါတို့ဟိုပေးလိုက်မယ် URO ပေါ့နော် URO လို့လည်းရတယ်အကယ်၍40ထက်ကြီးသွားရင်လည်း40ထက်ကြီးသွားတယ်ပေါ့နော်ကြီးပြီးညီတယ်ဆိုရင်မင်းက U က O ဖြစ်သွားပြီအသက်ကြီးသွားပြီပေါ့နော်အဲ့ဒါမှငါတို့ကဒီဆက်လက်နဲ့ပေးခဲ့ရဖြစ်တော့ဒီကောင်တွေအားလုံးကတက်ခုံလာဒီမှာသွားအပြင်အဲ့ဒီဟာကိုငါတို့ကဒီမှာ and select end and select se and select ဆိုပြီးတော့ပြန်ပိတ်ပေးရတယ်ပေါ့တို့ကဒီလိုသွားတယ်နော်အဲ့ဆိုရင်ဒီကောင်ကိုဟိုလုပ်လိုက်လို့ run လိုက်လို့ရှိရင်ဘောပေါက်ထည့်ပေးပါ30ဆိုပြီးတော့ run လိုက်တယ် u ကရန်ကာငဲသေးတယ်အဲ့တော့ u ကရန်ကာဆိုပြီးတော့သူကထွက်လာတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီနေရာမှာ u ကရန်ကာဆိုတော့ input type ပေါ့နော်ကျွန်တော်ဒီမှာထပ် run တယ်enter u က8ဆိုရယ်ဒါ input box မှာစနစ်enter u က8ဆိုတော့ကျွန်တော်ကအခု30ပေါ့နော်30တည်းရောက်ပြီဆိုတော့ကျွန်တော်ဘယ်လောက်လဲဆိုတော့ u ကအတက်ကျွန်တော်အရွယ်ရောက်ပြီးသားလူတစ်ယောက်ဖြစ်ပါတယ်ပေါ့နော်အဲ့လိုမျိုးဒါ switch သူ့ရဲ့ case statement ကသူကဒီဥမာဒီခုနကဆို u ကအတက်လို့ပြောတယ်ဆိုလို့ရှိရင်သူဒီဟာမှန်သွားပြီဗျဒီ statement မှန်သွားပြီဖြစ်တဲ့ဒီ code ကိုသူက ignore လုပ်လိုက်တာသူကမကြည့်တော့ဒီ code အတွက်ကလေအဲဒီအကြောင်းသူကဒီ code ကို command လုပ်တဲ့အချိန်မှာပို့ပြီးတော့မြန်ဆန်တယ်ပေါ့နော်ဒီအဲ့လိုမျိုးပဲကျွန်တော်တို့ယူဆရတယ်ပေါ့ဒါကျွန်တော်ရဲ့ဒီလောက်လေးကျွန်တော်ပြောပြတာပါအဲ့မှာကျွန်တော်တို့ကဘာကိုထပ်ပြီးတော့ဟိုပါပေါ့ထည့်လို့ရလဲဆိုလို့ရှိရင်ဒီတစ်ခုမှမဟုတ်ဘူးဆိုလို့ရှိရင်ဥမာဆိုလို့ရှိရင် case add ဆိုပြီးတော့ထည့်လို့ရတယ် csc case enc case add ks ဆိုတော့ ks မှာဗာလဲဆိုတော့ msg ph ပေါက် msg ပေါက်မှာout of range od out of range ing range out range ပေါ့နော်ဒါ range ရဲ့အပြစ်ဘက်ကိုရောက်သွားတယ်ပေါ့အကယ်ဒီကောင်ကိုကျွန်တော်ညီလိုက်မယ်ပေါ့ဒီကောင်ကိုလည်းညီလိုက်မယ်ဒီကောင်ကိုနော်ထားပါတော့15ထက်ကြီးသွားတယ်ပေါ့နော်15ထက်ကြီးသွားတယ်ဆိုလို့ရှိရင်ကျွန်တော်15ထက်16လေးရတယ်16ရတဲ့ဒီ mg ပေါ့ out of range ပေါ့နော်အဲ့လိုမျိုးဖြစ်လာလိမ့်မယ် right click တော့ပြီးကျွန်တော်ဒီမှာ16 out of range ဒါကြတော့ဒီကျွန်တော်တို့စစ်တဲ့ဟာတွေအားလုံးပေါ့နော်ဒီ15ထက်ငယ်လား15နဲ့ညီလား40နဲ့ညီလားဒီကျန်တဲ့ဟာစစ်တဲ့ဟာတွေအားလုံးမဟုတ်ခဲ့ဘူးဆိုလို့ရှိရင် out of range ပေါ့နော်ဒီ case as ရဲ့အထဲမှာကျွန်တော်တို့ထည့်ပေးတယ်ဘာလို့ဆိုရင်စစ်တာတော့3မျိုးပဲစစ်တယ်ဗျာ3မျိုးရဲ့အပြင်မှာသူရှိတဲ့ခဏနဲ့ရှိနေတယ်အဲ့လိုမျိုးတစ်ကနေ30ရရမယ်တစ်ကနေ30မရဖ ೇನೆ 17ရလိုက်တယ်ဆိုလို့ရှိရင်ဒါသူရဲ့ out of range နဲ့အပြင်ဘက်ကိုရောက်သွားတဲ့ဟာမျိုးပေါ့သူက default နေထားမျိုးပေါ့ဗျာအဲ့လိုမျိုးပေးထားတဲ့ဟာမျိုးဖြစ်တယ်အဲ့ဆိုတော့ဒီ case statement လေးကိုတော့ switch key ပေါ့ဒီကနေ့တော့ဘာမှ select key ပြောလေ switch key ကလည်းတက်ရှိသေးတယ်နော်ဟုတ်ကဲ့ကျွန်တော်နည်းနည်းမှားသွားတယ်